ပရိသတ်များအားလုံးပဲမင်္ဂလာပါရှင်မြန်မာကို channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ပရိသတ်များကိုယနေ့တင်ဆက်ပေးမှာကတော့ရာဇာဘွားသားသမီးတွေနဲ့မရဏဘွားသားသမီးတွေရဲ့ရှေ့ဖြစ်ဟောစရံတွေကိုတင်ဆက်ပေးမှာပါဒီအကြောင်းအရာတွေကိုမတင်ဆက်ခင်မှာတော့နေ့စဉ်နေ့တိုင်းပြည့်မှန်တဲ့ထည့်ရင်ဖို့ကိုတွေ့ဆက်ကြောင်းတွေနဲ့တူပြည်ပင်ပြည်ပသူတော်ရတအစုံတွေတို့ကိုစင်စက်မပြတ်တင်ဆက်ပေးနေတယ်ကျမတို့ရဲ့မြန်မာကို channel လေးကိုမျက်ချင်မပြတ်စောင့်ကြည့်ခြင်းနဲ့ဆိုရင် subscribe ရေနီယံစာရန်လေးကိုနှိပ်ပြီးအားပေးထားဖို့လိုပါရဲ့ရှင်ပရိသတ်များရှင်ရာဇာဘွားသားသမီးတွေဟာလက်မှုစက်မှုအရာမှာဝါသနာပါတတ်ပြီးသူတို့ပြင်ပကြီးပဘူးစက်ချုပ်စာတို့ပန်တို့အစားရှိသဖြင့်လက်မှုပညာတွေမှာစိတ်ဝင်စားတတ်သူတွေဖြစ်ပါတယ်ဒါမှမဟုတ်စာရေးစာကြီးပြုလုပ်လို့တတ်သူတွေဖြစ်ပြီးလက်မှုပညာနဲ့တတ်မွေးရတတ်ပါတယ်စိတ်စေတနာကောင်းမှုမိတ္တနာငင်းညာစိတ်ကြီးမားတတ်ကြပြီးသူများတွေကိုအမြဲတွန်းတိုက်တဲ့အားပေးတတ်ပြန်ပါတယ်သူများတွေကိုအားရှိစေမဲ့စကားတွေနဲ့အမြဲအားပေးတတ်ပြီးပင်ကိုယ်သဘာဝအရာရိုးသားတည်ကြည်ကြပါတယ်ဒါပေမဲ့ပြင်းရင်တက်တဲ့အချက်အနေငယ်ရှိပြီးလုံမယ်လို့ဆုံးဖြတ်ထားပြီးတော့အချိန်ဆွဲနေတက်ပြီးအတော်တော်နဲ့မစားဖြစ်တတ်ကြပါဘူးလုပ်ပြီးဆိုရင်လည်းနေမိတ်ညမိတ်လုံနိုင်တတ်တဲ့သူတွေဖြစ်ပြီးအလွန်ပင်ပန်းခံနိုင်ကြပြီးအဲ့လိုပင်ပန်းခံတဲ့အလုပ်တွေကပဲမိမိစိတ်ပျော်မယ့်အလုပ်တွေကိုရွှေလုတ်တတ်ပါတယ်စိတ်ချမ်းသာမှုကိုအလွန်မြတ်လို့အလေးထားတတ်ပြီးစတာပြီးအဆုံးမသတ်ဖြစ်တဲ့အလုပ်တွေကလည်းအတော်ကိုများပါတယ်ရှင်စိတ်ညစ်စိတ်ရှုပ်တာကိုမခံနိုင်ကြပဲအာနာတတ်ပြီးအာနာလုံးနဲ့အတွက်ကြောင့်ရာဇာဘွားတွေအတွက်မကောင်းတဲ့အားနဲ့ချက်ဖြစ်နေတတ်ပါတယ်။ပေါ်စားပြီးပြီးဆိုလည်းလှုပ်တက်ပြီးတခုခုလုံနေရင်နောက်တစ်ခုကိုစိတ်ပါတော့တတ်ပြီးစိတ်မငြိမ်သူယူတဲ့ပြီးစီစားကြောင်တတ်သူတွေဖြစ်ပါတယ်။အငင်းခုန်တန်တတ်သူတွေဖြစ်ပြီးသူများအတွက်အလွန်လွယ်ကူတဲ့အလုပ်တွေဟာမိမိတို့အတွက်ခက်ခဲနေသလားသူများတွေမလုံနိုင်ပြီးလက်လျှော့ထားရတဲ့အလုပ်တွေကိုအောင်မြင်အောင်လှုပ်ဆောင်တတ်ပါတယ်။ငြိမ်းချမ်းစွာနေလိုပြီးတယောက်တည်းလည်းနေတတ်ပါတယ်ရှင်။ဘဝမမြင့်တက်ပေမဲ့အလွန်မာနကြီးကြပြီးပညာမာနအလုံးမာနရှိသူတွေဖြစ်ပါတယ်။သူများစီကတပြားသားမှအလကားမလို့ကျင်းလို့ကိုကလည်းတပြားသားမှမပေးချင်ဘူးဆိုတဲ့လူမျိုးတွေဖြစ်ပါတယ်။သူရဲ့ကောင်းများလူစွမ်းကောင်းတွေကိုအားကြတတ်ပြီးသူတို့လိုဖြစ်ချင်စိတ်ရှိကကံမြတ်ပစ္စည်းတွေကိုစိတ်ဝင်စားပြီးရှေးဟူဆံပါတယ်ရှင်။ရွေးရဓလိထုံးစံကိုလိုက်နာကျင့်သုံးတတ်ကြပြီးမျိုးပါသာသာသနာကိုချစ်မြတ်နူးတတ်ပြီးထူးဆန်းတဲ့ကံမြတ်နဲ့နွယ်တဲ့ကိစ္စတွေကိုလေးလာလိုက်စားခြင်းနဲ့စိတ်တွေရှိကြပါတယ်။ဝေကြီးကိုစည်းကမ်းနဲ့သုံးတတ်ကြပြီးနှမျောတွန့်တူတတ်ပါတယ်။ဒါပေမဲ့မိမိလိုချင်တဲ့ပစ္စည်းဆိုရင်မတန်ဆဆင်းနဲ့လဲဝယ်တတ်ကြပြီးဘဝတော်လောက်တီငွေစုဆောင်လို့မရတဲ့ပဲဆုလိုက်ကုန်လိုက်ဖြစ်နေတတ်သူတွေပါငွေနဲ့လွန်နီးတဲ့ဇာတာဖြစ်ပြီးစိတ်ထဲမှာလောဘကြီးပေမဲ့လက်တွေ့မှာရသမျှနဲ့ရောင်ရင်တက်ကြပါရဲ့ရှင်တနာလို့အာနာလို့မယူမိစင်းနဲ့လွယ်လွယ်ဆုံးဖြတ်ပြီးအိမ်အောင်မပြုတ်တဲ့ဇာတာမျိုးလို့လည်းခေါ်ပါရဲဤဇာတာရှင်မျိုးကြည်ုံနဲ့ပျော်နေလားစိတ်ဆင်းရဲနေလားမခံမှန်းတတ်ကြပါဘူးရှင်မိမရီနဲ့ပတ်သက်ပြီးအကူအညီတွေရချီတက်ပါရဲစတူရှယ်ယာလုပ်တွေလည်းအလွန်အကျိုးပေးတတ်ပါရဲ့ရှင်ဆက်လက်ပြီးဗရဏဘွားရဲ့စိတ်နေသဘောထားကိုပြောပြရမယ်ဆိုရင်တော့ကြောက်ရွံ့တတ်ပြီးဆိုရင်အနေကြီးတွေ့ခြင်းတွေဖြစ်တတ်ပါရဲ့ငင်းစင်ကာကမတည်တော့မင်းဖြစ်တတ်တဲ့ကိန်းရှိပြီးပစ္စည်းဥစ္စာကြွယ်ဝစွာရှိတတ်ကရည်စားဦးမရောလင်ဦးတည်ဆုံးတတ်ခွဲခွာတတ်ခွဲခွာနေရတတ်ပါရဲ့မိဘနှစ်ပါးတို့ကညဉ့်ညင်းစွာမွေးမြူခဲ့ရပြီးမရဏဘွားရဲ့စိတ်ကတော့ကြောက်စရာကောင်းပါတယ်အမြဲတမ်းအစွန်းနှစ်ဖက်ရောက်နေတတ်ပြီးချို့နေရာတွေမှာခြေတုပ်ပစိုးမွေးစောကျိုးလို့တိခန့်တတ်ပေမဲ့ရက်ဆက်ပြီးဆိုရင်သူများတွေလိုက်မမီအောင်ရက်ဆက်တတ်သူပါမွေးပွေးတကောင်နဲ့အလားတန်းတူပါတယ်သူကဘာမှမလုပ်ရင်ရံမပြုတ်တတ်ပေမဲ့ရန်ဆရာမျိုးထိလိုက်မိပြီးဆိုတော့အနေရဲ့အလွန်ရှိတတ်ကြပါရဲ့ရှင်ထက်မြက်ပြီးစိတ်သက်ပြင်းထန်ကတမတမတ်ကြပြီးအမှန်တရားကိုမျက်နှာတမိုးထားတတ်သူတွေဖြစ်ပါတယ်ရှင်းနေရှိရဲ့ကိစ္စနဲ့ကြောင်းဝင်ညှိနှိုင်းဆောင်ရွက်ရမှာထူးချွန်တတ်ပြီးဆွေမျိုးတဲ့ဒစိမ့်ကပိုအကျိုးပေးတတ်ပါရဲ့ရှင်ဒစိမ့်တွေကြောင့်မှအခြေချနေထိုင်ရတတ်ပြီးဇာတိရဲ့အဝေးမှာထွန်းပေါက်အောင်မြင်တတ်ပါတယ်တခါတည်းရန်စွတ်တရွတ်လုတ်တတ်တာမျိုးတွေရှောင်တယ်ပြီးကိုကအလုပ်ပေါ်တည်ချဂိယုတဆိုင်လုံရင်တော့သူများတွေကပေါ့တန်စွာလုပ်တယ်လို့ပြောခံရတတ်ပါတယ်။လို့တခုခုအစာပိုင်းမှာစိတ်ပါဝင်စားတော့လဲနောက်ပိုင်းမှာတော့ပြင်းရင်သွားတတ်တဲ့ခေါယိုးမီးလေးတွေဖြစ်တတ်ကြပါရဲ့ရှင်။အခုလို့အခုအကျိုးမြန်ရတဲ့ပေါ်ပင်အလုံးမျိုးတွေနဲ့လောက်ပါကပိုကောင်းပိုအောင်မြင်တတ်ပြီးစိတ်မြန်လက်မြန်ရှိပြီးခတ်သွက်သွက်လုပ်ရတဲ့လက်တွေ့ကျကျအလုပ်တွေကိုသဘောတွေ့တတ်ကြပါရဲ့။မရမနာဘွားရီယာလောကရန်ကိုစဉ္ညကံရင်ဆိုင်နိုင်သူတွေဖြစ်ပြီးဒုက္ခလောကရန်ကိုခံစည်းနိုင်ကြတယ်လို့ဒုက္ခလောကရန်ကိုလည်းခံနိုင်သူတွေပါ။ပြင်ပန်းကကြည့်ရင်လျှင်မြန်
လို့ညံပြေးသလိုတွက်လက်သလိုထင်ရပေမဲ့လက်တွေ့မှာတော့ကိစ္စတိုင်းကိုချီတုံချတုံဖြစ်နေတတ်ပါတယ်ရှင်။အားနည်းချက်ကတော့အလွန်မိတတ်သူဖြစ်ပြီးအသက်ကြီးလာရင်အလွန်မိတတ်ပြီးသူတစ်ပါးအလုပ်ပင်ဖြစ်ပါစေစေတနာပါပါနဲ့လောက်ကံပြတတ်ကြသူတွေလည်းဖြစ်တတ်ကြပါတယ်ရှင်။ဇာတာမှာမကောင်းမဲ့ပင်မရတတ်ပြီးစိတ်ဆင်းရဲကိုဆင်းရဲဖြစ်ပေမဲ့အိုဇာတာကတော့ပထမတန်းစားကောင်းသူတွေပါမရဏဘွားတွေကအပူတော့ကတွေကိုသူတစ်ပါးကိုလက်စစ်မကန်းတတ်ပဲဒုက္ခတွေကိုတယောက်တည်းခံစည်းခံမဲ့သူတွေဖြစ်ပြီးယောဂဖြစ်ရင်တော့အိမ်သားတွေမပြောဘဲတယောက်တည်းကြိတ်ခံတတ်တဲ့သူတွေဖြစ်ကောင်းဘဝကိုအရှုံးမပေးတတ်တဲ့သူတွေဖြစ်ပါတယ်ရှင်။ဘလောက်ခက်ခဲဖြစ်ဖြစ်ရင်းဆိုင်တွားတတ်ပြီးကံကြမ္မာကခွင့်ရေးကောင်းတွေကိုမကြခဏပေးတတ်သူတွေလည်းဖြစ်ပါတယ်။ကိုကိုဖြတ်တန်ကြီးတက်ဆိုတာမျိုးမဖြစ်အောင်ဂယူဆိုင်တက်ပြီးကံကတိုက်ခံတွေ့လေအောင်မြင်နေဖြစ်ပါတယ်။မိမိကိုကိုစောင့်ထိန်နိုင်မယ်ဆိုရင်တော့အောင်မြင်မှုဆိုတာမလွဲမသွေရရှိပိုင်ဆိုင်စေမှာပဲဖြစ်ပါတယ်ရှင်။ဒီနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာလေးကိုပြီးဆုံးသည့်အချိန်ပေးပြီးနားဆင်ပေးကြကြတဲ့ပရိသတ်တူချင်းစီတိုင်းကိုကျေးဇူးအများကြီးတင်ပါတယ်ရှင်။ဒီအကြောင်းအရာလေးနဲ့ပတ်သက်ပြီးပရိသတ်တို့ရဲ့ထင်မြင်စာချက်တွေကိုလည်းကောမန့်မှာဝင်အောင်ဆွေးနွေးပေးဖို့ယင်းနည်းစွာဖိတ်ခေါ်ပြစီလားရှင်။နေ့ရက်တိုင်းမှာလည်းဖြည်ရင်းပြပါသူတော်ရတအဆောင်လင်းတို့နဲ့အတူဖြစ်ရမယ်တဲ့တဲ့ရင်မူကိုတိဆက်ကြောင်းတွေကိုစင်စမပြတ်စူးစီးတင်ဆက်ပေးနေပါမယ်လို့ပြောရင်းနှုတ်ဆက်လိုက်ပါစေရှင်။ပရိသတ်များအားလုံးပဲတအားပျော်ရွှင်တဲ့ဘဝလမ်းတစ်တွေကိုပိုင်ဆိုင်နိုင်ကြပါစေရှင်။